အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ပဲကြာစံသုံးနဲ့ကြာရိုးဟင်းကားလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးပြုတ်ထားတဲ့ပဲကြာစံလေးထည့်ပါမယ်ရှင်ပဲကြာစံကိုအရင်ဆုံးပြုတ်ထားပါမယ်နော်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မပြုတ်ထားတဲ့အာလူးတွေထည့်ပါရှင်အာလူးလေးတွေတော့ကျွန်မစိတ်ထားပါတယ်နော်ရုပ်သီးအကျက်မှုတ်ထည့်ပါမယ်ရှင်ပဲမှုတ်အကျက်မှုတ်ထည့်ပါမယ်ရှင်ပြီးရင်တော့အချိုမှုတ်ထည့်ပါမယ်ရှင်ဟုတ်ကဲ့စီချက်ထည့်ပါမယ်ရှင်ဒီပဲကြာစံတုပ်လေးကလည်းစားလို့ကောင်းပါတယ်နော်ကျမတုံနေလေးတိုင်းတုပ်စားကြည့်ပါနော်တငယ်ချင်းတို့လည်းစားလို့အရန်ကောင်းပါတယ်ပြီးရင်တော့စီချက်အဖက်လေးတွေထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့မကြီးရေထည့်ပါတယ်ရှင်မကြီးရေတော့ကျမစားလေးရဲ့အချိုမုတ်ကလေးရဲ့နည်းနည်းစီထည့်ပြီးတော့ပြုတ်ထားတာပါရှင်ဘိုင်းမနာအောင်ပေါ့နော်ပြီးရင်တော့အငံအတွက်ငပြားရီထည့်ပါမယ်ရှင်ဒီတုပ်ကလေးကတော့မနက် breakfast အတွက်လည်းတုပ်စားလို့ရပါတယ်ရှင်ထမင်းနဲ့လည်းတွဲစားလို့ရပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်နေပေးပါမယ်ရှင်အာလူးလေးတွေနဲ့ဆိုတော့နည်းနည်းစီးစီးလေးနဲ့ပိုကောင်းတယ်ပေါ့နော်အာလူးလေးထည့်တုပ်ခြင်းအပြင်ပိုပြီးတော့စားလို့ကောင်းပါတယ်ရှင်ပြီးသွားရင်တော့ကျွန်မကြာရိုးဟင်းကားလေးတည်ဖို့အတွက်ရေနွေးတည်ပါမယ်ရှင်ရေးစုလာပြီဆိုရင်တော့ကျွန်မစိတ်ထားတဲ့ကြက်သွန်ပြူလေးတွေထည့်ပါတယ်ရှင်ပြီးရင်တော့ပစုံကြောင်းမှုတ်ထည့်ပါမယ်ရှင်အတုပ်လေးနဲ့တွဲစားဖို့အတွက်ပေါ့နော်ကျွန်မဟင်းကားလေးချက်ပြတာပါရှင်ပြီးသွားရင်တော့ကျွန်မကြာရိုးထည့်ပါမယ်ရှင်ကြာရိုးဟင်းကားလေးကလည်းအတုပ်ကလေးနဲ့လိုက်ဖက်ပါတယ်ရှင်ပြီးရင်တော့အရသာအတွက်ငပြားရီထည့်ပါတယ်ရှင်အချိုမုတ်ထည့်ပါမယ်ရှင်ပြီးရင်တော့နှံ့အောင်မွေပေးပါမယ်ဟုတ်ကဲ့ပြီးသွားရင်တော့စူအောင်ပေါ့နော်အဖုံးလေးအုပ်ပြီးတော့တည်ရပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့နည်းနည်းလေးစူလာပြီပေါ့နော်ကြာရိုးလေးတွေနည်းနည်းလေးနွမ်းသားအောင်ပွက်ဟင်းရပွက်အောင်ပေါ့နော်တည်ပေးရပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့တော်တော်လေးပွက်လာပါပြီရှင်ပြီးသွားရင်တော့ကျွန်မငရုတ်ကောင်းမှုတ်ထည့်ပါတယ်ရှင်
အဲ့ဒါလေးတော့နည်းနည်းလေးပွက်အောင်ပေါ့နော်တည်ပေးရပါမယ်ဟုတ်ကဲ့ကျွန်မအရသာမြည်ကြည့်ပါမယ်ရှင်အခုဆိုရင်တော့အရသာနည်းနည်းလိုတဲ့အတွက်စားထက်ထည့်ပါတယ်ရှင်ဟုတ်ကဲ့အရသာထပ်မြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်တယ်စားလို့လည်းကောင်းတယ်ပဲကြာစံသုံးတယ်ကြာရုပ်ဟင်းကားလေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်